အားလုံးပဲမင်္ဂလာပါအင်းမြင့် education မှာယနေ့သင်ကြားမယ့်သင်ကြားရေး lesson ကတော့ G6 သင်ယူအခန်း2ရဲ့ Lesson-14 ပဲဖြစ်ပါတယ်ဆရာတို့ပုဒ်စာနံပါတ်4ကိုဆက်လက်လေ့လာလိုက်ရအောင်ပါပုဒ်စာနံပါတ်4မှာအောက်ပါကွက်လက်များတွင်လိုအပ်သောစကွဲကိန်းများကိုဖြည့်ပါနံပါတ်ကကြီး 4 into blank equal to 32လို့ပေးထားပါတယ်ဒါဆိုရင်ဆရာတို့လိုနေတဲ့စကွဲကိန်းသည်8ပဲဖြစ်ပါလေ4 8လီ32ပါနံပါတ်ခခွေဆရာတို့က9 8လီ92ပဲဖြစ်ပါတယ်နံပါတ်ကငယ်ခွန်6လီ42ပဲဖြစ်ပါတယ်နံပါတ်ကကြီးစနစ်3လီ36ဒါဆိုရင်လိုသောစာခွဲကိန်းဒီ3ပါဒီမှာဆိုရင်ဆရာတို့က6လီ54ဖြစ်သည့်အတွက်လိုသောစာခွဲကိန်းဒီ9ပါနံပါတ်စာလုံးလိုသောစာခွဲကိန်းဒီဆရာတို့က73 3လီ39ပဲဖြစ်ပါတယ်စလေလိုအပ်သောစာခွဲကိန်းကြည့်ပါမယ်16 6လီ96ပါလိုအပ်သောစာခွဲကိန်းဒီ16ပဲဖြစ်ပါတယ်125လို့ပေးထားပါတယ်5 square ဒီ25ပါ5 cube ဒီ125ပါ5 3တက်ဒီ125နဲ့ညီမျှပါဒါကြောင့်လိုအပ်သောစာခွဲကိန်းဒီ25ပဲဖြစ်ပါတယ်စာမြင်စွဲ9 into လို့ပေးထားပါတယ်လိုအပ်သောစာခွဲကိန်းဖြေပါမယ်လိုအပ်သောစာခွဲကိန်းဒီ93ဒီ20ခွန်မှာရသောတန်ဖိုးဒီ270ပေးထားသည့်အတွက်ဆရာတို့က30နဲ့မြောက်ပေးရမှာပဲဖြစ်ပါတယ်လိုအပ်သောစာခွဲကိန်းဒီ30ပဲဖြစ်ပါတယ်နမည1 into 14 equal to 42လို့ပေးထားပါတယ်ဆရာတို့က14 3လီ42ပဲဖြစ်ပါတယ်ဒါလိုအပ်သောစာခွဲကိန်းဒီ3ပါဆရာတို့ပုဒ်စာနံပါတ်4ရဲ့ရှင်းလင်းချက်ကိုနားလည်လိမ့်မယ်လို့ထင်ပါတယ်ဒါဆိုရင်ဆရာတို့နံပါတ်5ကိုဆက်လက်လေ့လာလိုက်ရအောင်ပါပုဒ်စာနံပါတ်5မှာကအောက်ပါကွက်လက်များကိုဖြည့်ပါဒီမှာလဲဆရာတို့ကွက်လက်ဖြည့်ခိုင်းတာပဲဖြစ်ပါတယ်နံပါတ်ကကြီး6ဤစာရိုးကိန်းများ6ဤစာရိုးကိန်းကိုလိုချင်ဆရာတို့က6လီဆိုရမှာပဲဖြစ်ပါတယ်ဒါဆိုရင်6တလီ6 6နှစ်လီ7 6 3လီ18 6 4လီ24 6 5လီ30 6 6လီ36 6 9လီ42 6 8လီ48 6 9လီ54 60လီ60သူရပေးထားတဲ့ကွက်လက်ဒီဆရာတို့က6ဤစာရိုးကိန်း10လုံးပဲဖြစ်ပါတယ်8ဤစာရိုးကိန်းများ8ဤစာရိုးကိန်းကိုလိုချင်ဆရာတို့က8လီဆိုပါ8တလီ8 8နှစ်လီ16 8 3လီ24 8 4လီ30 8 5လီ40 8 6လီ48ပါ8 9လီ56ပါ8 8လီ64ပါ8 9လီ90 80လီ80ပဲဖြစ်ပါတယ်ဒါဒီဆရာတို့က6ဤစာရိုးကိန်းနဲ့8ဤစာရိုးကိန်းရပါပြီနောက်ထပ်မေးတဲ့မိထားချက်လေးက6နဲ့8တို့ဤဘုံစာဒိုးကိန်းများလို့ပြောထားပါတယ်ဒါဆိုရင်ဆရာတို့6နဲ့8ဤဘုံစာဒိုးကိန်းကိုရှာပါမယ်ဒီမှာဆရာတို့စစ်မရှိပါဘူးထွဲတူလားထွဲလည်းမတူပါဘူး18တူလား18လည်းမတူပါဘူး24တူပါတယ်ဒီမှာ24ပါ24ပါ30မပါပါဘူး36လည်းမပါပါဘူး42လည်းမပါပါဘူးဒီမှာဆရာတို့48တူပါတယ်54မပါပါဘူး60မပါပါဘူးဒါဆိုရင်ဆရာတို့ကဘုံစာဒိုးကိန်းနှလုံးပဲရှိပါတယ်24.48ပဲဖြစ်ပါတယ်6နဲ့8တို့ဤဘုံစာဒိုးကိန်းများမှာဆိုရင်24.48ပဲဖြစ်ပါတယ်ဒါဆိုရင်ဆရာတို့က6နဲ့8ရဲ့ဘုံစာဒိုးကိန်းသိပါပြီနောက်ဆုံးမေးခွန်းလေးက6နဲ့8တို့ဤအငယ်ဆုံးဘုံစာဒိုးကိန်းလို့ပြောပါတယ်အခုရှာခိုင်းသောနီလန်းသည်ရိုးရိုးနီလန်းပဲဖြစ်ပါတယ်ဆရာတို့ကရိုးရိုးနီလန်းမှာကကိန်းတစ်ခုချင်းစီရဲ့ဇာရိုးကိန်းသိရင်ဘုံစာဒိုးကိန်းသိမယ်ဘုံစာဒိုးကိန်းသိရင်အငယ်ဆုံးဘုံစာဒိုးကိန်းသိမယ်အငယ်ဆုံးဘုံစာဒိုးကိန်းကိုလိုချင်ရင်ဘုံစာဒိုးကိန်းထဲမှာရှာမှာပဲဖြစ်ပါတယ်ဘုံစာဒိုးကိန်းထဲမှာတန်ဖိုးအငယ်ဆုံးကိန်းဒီအငယ်ဆုံးဘုံစာဒိုးကိန်းပဲဖြစ်ပါတယ်ဒါဆိုရင်တန်ဖိုးငယ်ဆုံးကိန်း24နဲ့48မှာဆိုရင်အငယ်ဆုံးကိန်းဒီ24ပဲဖြစ်ပါတယ်ဒါကြောင့်6နဲ့8တို့ဤအငယ်ဆုံးဘုံစာဒိုးကိန်းဒီ24ပဲဖြစ်ပါတယ်ရှင်းလင်းချက်ကိုနားလည်လိမ့်မယ်လို့ထင်ပါတယ်ဒါဆိုရင်ဆရာတို့နံပါတ်ခခွေက9ဤဇာရိုးကိန်း10လုံးလို့ပြောထားပါတယ်ဒါဒီဆရာတို့ကန့်သက်ချက်ရှိပါတယ်ဇာရိုးကိန်းဒီအားလုံးထဲမှာမှ10လုံးကိုပဲလိုချင်တာပဲဖြစ်ပါတယ်ဒါကြောင့်ကန့်သက်ရှိအစုပါဒါဆိုရင်9ဤဇာရိုးကိန်း10လုံးထပ်ပို့ပြီးရေးလို့မရပါဘူးကန့်သက်ထားတာပါဒါကြောင့်ဆရာတို့က9တလီ9 9နှစ်လီ18 9 3လီ29 9 4လီ36 9 5လီ45 9 6လီ54 9 9လီ63 9
9 8လီ82 9 9လီ81 90လီ90ပဲဖြစ်ပါတယ်ဒါဒီဆရာတို့9ဤဇာရိုဂိမ်းတွေပါနောက်တစ်ခါဆရာတို့က6ဤဇာရိုဂိမ်း10လုံးဒါဆိုရင်ဆရာတို့က6တလီ6 6နှစ်လီ7 6 3လီ18 6 4လီ20လီ6 5လီ30 6 6လီ36 6 9လီ42 6 8လီ48 6 9လီ50လီ60လီ60ပဲဖြစ်ပါတယ်ဒါဆိုရင်ဂိမ်းတစ်ခုချင်းစီရဲ့ဇာရိုဂိမ်းသိရင်ဘုံစာတိုဂိမ်းရှာပေးလို့ရပါတယ်နောက်ထပ်မေးတဲ့မေးချက်ကလည်း6နဲ့6တို့ဤဘုံစာတိုဂိမ်းမှာဒါဆိုရင်ဆရာတို့က6နဲ့6ရဲ့ဇာရိုဂိမ်းတွေကနေတူတဲ့ဂိမ်းကိုရှာပေးပါမယ်9တူလား9မတူပါဘူး18တူပါတယ်ဒီမှာဆရာတို့ကစစ်မပါပါဘူးထွဲပါလားထွဲမပါပါဘူး18ပါပါတယ်ဒီမှာ18မှာ24မပါပါဘူး30မပါပါဘူး36ပါပါတယ်ဒီမှာ36ပါဒီမှာလည်း36ပါ42ပါလားမပါပါဘူး48ပါလားမပါပါဘူး54ပါပါတယ်60ပါလားမပါပါဘူးဒါဆိုရင်ဆရာတို့က6နဲ့6တို့ဤဘုံစာတို့ကိန်း3လုံးရှိပါတယ်ဒါဒီဆရာတို့က18, 36, 54ပဲဖြစ်ပါတယ်ဒါဆိုရင်ဂိမ်းတစ်ခုချင်းစီရဲ့စာတိုဂိမ်းသိရင်ဘုံစာတိုဂိမ်းသိပါပြီဘုံစာတိုဂိမ်းသိရင်အငယ်ဆုံးဘုံစာတိုဂိမ်းရှာပေးလို့ရပါပြီဒါဆိုရင်6နဲ့6တို့ဤအငယ်ဆုံးဘုံစာတိုဂိမ်းဆရာပြောကြားခဲ့ပြီးသားပါအငယ်ဆုံးဘုံစာတိုဂိမ်းကိုလိုချင်ရင်ဘုံစာတိုဂိမ်းထဲမှာရှာမှာပဲဖြစ်ပါတယ်တန်ဖိုးအငယ်ဆုံးဂိမ်းဒီအငယ်ဆုံးဘုံစာတိုဂိမ်းမှာဒါဒီဆရာတို့ကရိုးရိုးနီလန်းကိုအသုံးပြုပြီးတော့အငယ်ဆုံးဘုံစာတိုဂိမ်းကိုရှာတဲ့နီလန်းပဲဖြစ်ပါတယ်ဒါဆိုရင်ဘုံစာတိုဂိမ်းထဲမှာဂိမ်း3လုံးရှိပါတယ်အဲ့ဒီထဲမှာတန်ဖိုးအငယ်ဆုံးဂိမ်းဒီ18ပဲဖြစ်ပါတယ်ဒါကြောင့်6နဲ့6တို့အငယ်ဆုံးဘုံစာတိုဂိမ်းဒီ18ပါဆရာယခုသင်ကြားခဲ့တဲ့နံပါတ်5ရဲ့ရှင်းလင်းချက်ကိုလည်းနားလည်လိမ့်မယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်လန်းချမ်းမြေ့ကြပါစေဗျာ